မန်ချက်စတာယူနိုက်တက်တင်ရဲ့စပိန်ကွင်းလယ်ကစားမဟာရီယာကဒီယာဒီမှာသူတို့အသင်းကြုံတွေ့နေရတဲ့ရလဒ်ပိုင်းဆိုးရွားမှုတွေအတွက်နီးပြတယောက်ထဲမှာပဲတာဝန်ရှိတာမဟုတ်ပဲကစားသမားတွေမှာလည်း85ဟိုင်လုံးတာဝန်ရှိတယ်လို့ပြောကြားခဲ့ပါတယ်။မန်ချက်စတာယူနိုက်တက်အသင်းဟာနီးပြဟောင်းမော်ရီယိုကိုထုတ်ပယ်ခဲ့ပြီးခန့်အပ်ခဲ့တဲ့ယာယီနီးပြဆိုးရှားလက်ထက်မှာရလဒ်ပိုင်းတွေတည်တည်တသာကောင်းမွန်ခဲ့ပေမဲ့ဆိုးရှားကိုအမြဲတမ်းနီးပြဖြစ်ခန့်အပ်ခဲ့ပြီးတဲ့နောက်မှာတော့ဆက်တဲ့ပွဲကစားမှာနှစ်ပွဲသာနိုင်ပွဲရရှိခဲ့ပြီးရလဒ်တွေဆိုးရွားခဲ့ပါတယ်။စပိန်ကွင်းလယ်လူဟာရီယာကတော့သူတို့အသင်းကြုံတွေ့ခဲ့ရတဲ့ရလဒ်ပိုင်းဆိုးရွားမှုတွေအတွက်နီးပြကိုအပြစ်တင်မှုညင်းဆိုခဲ့ပြီးကစားသမားတွေမှလည်း85ခန့်တော့တာဝန်ရှိရလို့ပြောကြားခဲ့ပါတယ်။ဟာရီယာကကျွန်တော်တို့မှလည်းတာဝန်ရှိပါတယ်။ဒီချိန်မှာတခြားသူတွေကိုလှောင်ပြောင်တာကမမျှတာဘူး။ခမားသင်းကဆိုးရွားတဲ့အရာကြီးတစ်ခုကိုပိုင်ဆိုင်ခဲ့တယ်ဆိုရင်အဲ့ဒီအတွက်ကစားသမားတွေမှ85ခန့်တော့တာဝန်ရှိပါတယ်။မန်နေဂျာတယောက်ကိုအသင်းကထုတ်ပယ်လိုက်တဲ့အခါမှာတယောက်ရကိုလှောင်ပြောင်မှုကအရန်ကိုလွယ်ကူပါတယ်။ဒါပေမဲ့အဲ့ဒါကအားလုံးတွေကတယောက်တည်းရဲ့အမှားမဟုတ်ပါဘူး။အဝေလဲကန်းထဲမှာရှိတဲ့ကစားသမားတွေအားလုံးမှာအဲ့ဒီအတွက်တာဝန်ရှိပါတယ်လို့ပြောကြခဲ့ပါတယ်။အသက်29နှစ်အရွယ်စပိန်ကွင်းလယ်လူဟာရီယာဟာယာဒီကုံမှာမန်ချက်စတာယူနိုက်တက်အသင်းနဲ့လမ်းခွဲရမယ့်အကြောင်းကိုပြီးခဲ့တဲ့ရက်ပိုင်းတွေမှာအသင်းရဲ့ Twitter စာမျက်နှာကနေတစင်းအတည်ပြုကြေညာခဲ့သူဖြစ်ပါတယ်။ဟာရီယာဟာမန်ယူအသင်းကို2014ခုနှစ်တုန်းကဘီဘာအိုအသင်းကနေပြောင်းရွှေ့လာခဲ့ပြီးအသင်းအတွက်189ပွဲကစားထားရမှာသင်ကို20သင်းကိုပေးထားနိုင်ခဲ့ပြီးအဖေဖလားလီဖလားနဲ့ယူပါလီဖလားအောင်မြင်မှုတွေကိုစုကူးထားနိုင်ခဲ့ပါတယ်။